ဒီတန်ရောစဉ်လေးတောင်မဖြတ်တော့နိုင်သေးဘူးလားနေကောင်းလားဘာလားမမေးဘူးနော်အစဉ်ပြေလားနေကောင်းလားမမေးဘူးနော်ဘာဒီလုံရင်းနဲ့အချိန်ကုန်နေတာဒါလေးတောင်ဖြတ်တော့နိုင်သေးဘူးလားဆိုဒီတိပဲပြောတာဟုတ်လားအဲ့ဒါလိုလည်းပြောလိုက်ရောသူနာသူမယုံနိုင်ဘူးပြန်ပြီးတော့မေးတယ်ဘာပြောလိုက်တာလဲဒီစကားပဲထပ်ပြီးတော့ပြောတယ်အဲ့ဒီကြတော့စောတော့ယိုစီးကြနေတဲ့မျက်ရည်ဟာတောက်လျှောက်တန်းပြီးတော့ရက်သွားတယ်နော်တိုက်လိုက်တဲ့ဆေးကားကြီးကစွန့်တယ်လို့ပြောရမယ်နော်ငါကသာ12နှစ်ကာလပတ်လုံးမျက်ရည်နဲ့မျက်ခွက်မပြတ်အောင်ဒီသားပေါ်မှာတန်ရောစင်နေနဲ့ပူလောင်ပင်ပန်းပြီးတော့ညှိတွင်နေတာသားဖြစ်သူကဖြင့်မာကြောလှကြည့်ဟုတ်လားတခါတည်းမှဖြစ်သွားတယ်သူကမာတယ်ဆိုတော့ကိုကလည်းမာဖို့စဉ်းစားရတော့တာဗောဟုတ်လားအဲ့ဒါနဲ့အဲ့ဒီနေ့တယ်မဲ့သားပေါ်မှာဖြစ်တဲ့တန်ရောစင်ကိုဖြတ်တောက်နိုင်တဲ့အတွက်ကြောင့်အရဟတမညာအရဟတဖို့ညာကိုရတယ်အရှင်မြတ်တွက်တာမမှားဘူးနော်အဲ့ဒီမှာသူယဟန္တာဖြစ်တယ်ဆိုတာကိုမြတ်စွာဘုရားသိတဲ့အချိန်မှာမြတ်စွာဘုရားသောတဝဂါထာကိုအဲ့ဒီမှာဟောတာနော်အတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိတုတ္တံတေနနာထလပတိထုံလက်ပါဘဝမှာကိုယ့်အတွက်အာကိုရဟာကိုယ်ပဲရှိတာကိုဟာလွဲလို့တခြားသူဟာကိုယ့်အတွက်အာကိုရမဖြစ်နိုင်ဘူးဒါကိုဟာလွဲလို့တခြားသူဟာဆိုတဲ့နေရာမှာတကယ်ကိုဟာလွဲရင်တခြားသူအလုံးကိုတခြားသူလို့မြင်ဖို့လိုတယ်